Mobile University mobile phone ပြပြင်းနည်းသင်တန်းကျောင်းကနေသင်ကြားပို့ချတဲ့ software training course နဲ့ hardware course တို့ထဲက software training course မှာဘာတွေကိုသင်ကြားပေးလဲဆိုတော့ကျွန်တော်တို့ချက်လောက်တော့လေ့လာကြမယ်။ software training course မှာ subject ပေါင်း6ခုပါပါတယ်။ Apple iOS course, Android OS course, 450 CDMA သင်ကန်းစာများ, Nokia Java and Symbian OS,Android China tablet and phone China tablet and phone ကတော့ brand နာမည်မကြီးတဲ့ brand တွေကိုတိကျထားပြီးတင်ပေးတဲ့ course ပါ ADB လို့ခေါ်တဲ့ Android Debug Bridge ကိုကောင်းကောင်းအသုံးချတော့အောင်သင်ကြားပေးတဲ့ course လို့ဖြစ်ပါတယ်ဒါကတော့ software training course မှာပါဝင်တဲ့ subject 6ခုပေါ့ဒါတိဆောင်မယ် slide တော့သာပါရလေအဲ့မှာဘူးလေးရှိမယ်ပြီးတော့တကယ်လို့ပေးတဲ့က click နှိပ်လိုက်တဲ့အဲ့ဘူးလေးကိုနှိပ်ဘူးလေးကအပြင်ဘက်ကိုထွက်လာမယ်အဲ့ဒီဘူးလို့နောက်ခေါက်ပြန်နေထဲထဲပြောင်းလာအောင်မဆားတဖြစ်ပေါ့အလုံးလို့တဲ့ကောင်တိဆောက်အောင်မှာအဲ့ရင်းလုံးပါလို့ရမလဲကျွန်တော် project တစ်ခုတိဆောက် find new android application project project name ကိုကျွန်တော် what you all in one all in one လို့ကျွန်တော် name ပေးလိုက်မယ်wifi ပြီးရင်ကျွန်တော် project name ကိုကျတော့0029_ လို့ပေးထားမယ်ပြီးရင်ကျွန်တော်ဒီမှာလာပြီးတော့ kickcat လို့ပြောင်းkicker where device မလုံးနဲ့လားပြီးရင် next packet ပြန်ကြည့်အားလုံးမှန်တယ် all in one next clipper ကြိုက်တဲ့ icon တစ်ခုယူဒါကမပြောသေးဘူးပြောသေးရမလို့ပြန်ညောင်းတော့တင်ကန်းသာတင်နေဆိုအရင်တင်ကန်းသာတွေလည်းရောသွားလို့ okay finish တစ်ချက်နေလိုက်မယ်ရအောင်ကျွန်တော် slide drawer ဆိုတာပါတယ်လဲဆိုမိတ်ဆွေတို့ကျွန်တော်တစ်ချက်ပြရမယ် sliding drawer ဆိုတာအထက်ကကျွန်တော် view တို့ကြည့်လိုက်အောင် related layer ကိုကျွန်တော်ဗာပြောင်းလိုက်အောင်လည်းဒီမှာလာနေအလွယ်နည်းနဲ့ပဲ right click တော့ဟုတ် sorry ကျွန်တော်တို့ကဒီမှာလာပြီးတော့ကိုယ်ဒီမှာလာပြီးလာပြောင်းနေမြင်ဒီမှာလာ right click တော့ပြီးရင် change layer now what the heck is going on ဒီမှာလာနေနေပြီးတော့ related layer ကိုကျွန်တော် change layer ဆိုရင်ခုမှအလုပ်ဖြစ်တယ် e click က refresh မလုပ်ဖြစ်တာကျွန်တော်က related layer ကိုဘာလို့ပြောင်းပေးလိုက်အောင်နေမလဲဒီနေရာ layer vertical လို့ပြောင်းပေးလိုက်မယ် okay တစ်ချက်နေလိုက်မယ်ကြောက်နံပါတ်1ကျွန်တော်ဘာသွားထည့်မလဲဆိုတော့ mouse ကိုဆွဲထည့်ရမှာဟာတစ်ခုရှိတယ်ရေးကြည့်တယ် composer ကိုတွားပြီးရင်ကျွန်တော်က2 sliding drawer ကိုလမ်းဆွဲထည့်လိုက်ပါတော့ sliding drawer ဆိုတော့ကောင်းလမ်းဆွဲထည့်ဆွဲဆွဲ double click နေပြီးဝင် margin နေရှိတဲ့ကောင်တွေကျွန်တော်တစ်ချက်ဖြတ်ထားလိုက်ဖြတ်ထားလိုက်ရင်ဘာပုံစံတွေ့ရမလဲဒီပုံစံလေးတွေ့ရလိမ့်မယ်ဟုတ်ပြီနော်ဒါကို sliding drawer လို့ခေါ်တယ်ဒီ linear layer ကကျွန်တော် orientation ပေးရမယ်ဟုတ်ရဲ့ addition vertical ပဲထားထားလိုက်အဲ့တော့ message ကိုတင်ရှားကြည့်မယ်ဆိုတော့ကျွန်တော် sliding drawer တစ်ခုရလာ sliding drawer မှာအရင်အရေးကြီးတဲ့အချက်တွေရှိရကျွန်တော်တစ်ချက်တင်ရှားပြပေးမယ်နံပါတ်1 to sliding drawer အဖွင့်နဲ့ sliding drawer အပိတ်ပါတယ်အဲ့ထဲမှာကျွန်တော် linear layout တစ်ခုပါတယ်ဟဲ့ဒီ button လေးပါတယ်အဲ့နှစ်ခုလုံးမှာသတ်မှတ်ထားတဲ့ ID အတိအကျရှိရဘယ်တော့မှမပြောင်းပါနဲ့ button လေးရဲ့ ID ကတော့ handle တဲ့ linear layout ရဲ့ ID ကတော့ content တဲ့အဲ့တော့ handle နဲ့ content ဆိုပြီးနှစ်ခုရှိတယ်တကူကဘတန်တကူက linear layout ဒါ sliding drawer မိတ်ဆွေကိုဘယ်ကနေဆွဲချာချာပေါ်လာမယ်ပုံကပြီးတော့ကျွန်တော်က sliding drawer ကိုမှဒီမှာနာမည်ကို sliding drawer လို့ပဲပြန်ပြောင်းထားမယ် save ဒီ ID နှစ်ခုကတော့မပြောင်းနဲ့เนาะဟုတ်ပြီအဲ့တော့နံပါတ်1ကျွန်တော်ဘာတွားလုပ်မလဲဆိုတော့ sliding drawer ဘာလဲဆိုတာတိအောင်ကျွန်တော်လက်တွေတွားဆန်းကြည့်ကြမယ်အဲ့ဒီတောင်ဆန်းကြည့်မယ်ဆိုတော့ main ကိုတစ်ချက်သွားမယ်မလိုတဲ့ကောင်တွေတစ်ချက်ဖြတ်ပေးမယ်ကဲ save လိုက်မယ်ပြီးတော့ကျွန်တော်ပြီးရင်တော့တစ်ချက်လုပ်လိုက်မယ်Android application project ဖြစ်ခဏဆောင်ပြီးကြည့်မယ် sliding drawer ဆိုတာဘာလဲသိအောင်ကျွန်တော်စကားတအားမပြောတော့ဘူးနည်းနည်းလူဝတ်တာတွေကိုတေချာရှင်းပြအောင်ဟိုတအားမပြောရင်တော့ပါဇက်တာညောင်းတယ် Okay ရပြီရတော့ကျွန်တော် handle ကိုတစ်ချက်နဲ့အဲ့ handle ကအပေါ်ပြေးတက်သွားမယ်တစ်ချက်ပြန်နေအောင်ပြန်ပြေးစင်းမယ်တစ်ချက်ပြန်နေပေါ်တာတစ်ချက်ပြန်နေအောင်ပြေးစင်းအဲလောဆယ်အချိန်မှာတော့မိတ်ဆွေတီးတာမှာမဟုတ်ဘူးတီးတီးတတမြင်နေလေဆိုရင်ကျွန်တော်က2ကိုဘာလို့ပြလိုက်အောင်လဲဆိုတော့ BACKG ရဲ့ background ကို FFAH00 ထားလိုက် save လိုက်ပြီးရင်ကျွန်တော်ပြန်လာကြည့်နာဆောင်ရပြီကျွန်တော် handle လေးကိုတစ်ချက်နှိပ်လိုက်မယ်ပေါ်တက်လာပြီအရောက်ပြောင်းလာတဲ့နေရာအဲ့ area တွေ့ရမလား
နှိမ့်မှာအပေါ်တက်လာတယ်နှိမ့်ပြောင်းဝင်သွားတယ်ဒါပဲ Google ကစာပို့ပေးရတာအဲ့တော့သူ့ကိုကျွန်တော်အဖွင့်ပေးနားထောင်လို့ရတယ်အဖွင့်ပေးနားထောင်ခြင်းကျွန်တော်ကသူ့ရဲ့ ID ကိုလမ်းယူလာခဲ့လိုက်သူ့နာမည် sliding drawer ဆိုတော့ကျွန်တော်ဒီမှာလာပြီးတော့ private sliding drawer ရဲ့ SDI DIW ရဲ့ drawer object တစ်ခုတည်ဆောက်ပြီးတော့ control shift online import လုပ်ပြီးဒီမှာလာပြီးတော့ initialize လုပ်ပေးလိုက်မယ် S ကအကြီးဖြစ်နေမယ် sliding drawer control shift okay import လုပ် click subscribe ဖြစ်တယ်ပြီးတော့ SDIW ရဲ့ drawer x equal to sliding sliding drawer ပြီးတော့ကျွန်တော်က file view by id ဆိုပြီးတော့ r.id.sliding/sliding/drawer လို့ပေးထားလိုက် okay ပြီးရင်သူ့ကိုကျွန်တော်အဖွင့်ပေးနားထောင်မယ် SDIW ရဲ့ drawer.set_on/drawer open listen drawer အဖွင့်ကိုနားထောင်မယ်ပြီးရင်အဖွင့်ကို dist ဆိုပြီးတော့ဒီ class ကိုလမ်းပေးမယ်အဲ့လိုပဲsdiw.set_on/diw.drawer/close_list drawer အဖွင့်ပေးဆိုတော့နားထောင်အောင်နော်အဲတော့ sliding drawer လို့ခေါ်ရဗျာ border option လေးလုပ်တဲ့ဟာကိုဒါကလွယ်လွန်အကြီးတယ်ဒါပေမဲ့သူ့ကိုကျွန်တော်မေးဆွေးလို့မထင်တာ style တစ်မျိုးနဲ့လုပ်ပြမှာအဲတော့ sliding drawer လေးကို use main ရနေပြီးတော့ကျွန်တော် implement and implement အဖွင့်ပေးဆိုတော့ဘာကိုပြောအောင်မေးဆွေးတွေ့ပြီးပြီနော်အဆုံးကဒီကောင်ကဖွင့်တာဒီလိုတက်လာတာဖွင့်တာဒီလိုကြောက်သွားတာပြန်ပိတ်တာကလုတ်လေးကိုအဲ့ button လေးကိုနှိမ်ဖြစ်နေတဲ့လုပ်ငန်းတင်เนาะအဲ့တော့ sliding drawer အဖွင့်ပေးမှာကျွန်တော်အတန်လေး music တစ်ခုကို play မယ် music တစ်ခုကို play ဖို့တော့ဆိုတော့ဒီထဲမှာဒီထဲမှာမှာ sound bucket ဆိုချင် sound file bucket တဲ့အဲ့ကနေကျွန်တော် button.wave ကိုယူလာမယ်ပြီးရင်ကျွန်တော်ဒီမှာလာပြီးတော့ resource file တွေက right click တော့ new folder ဆိုရင် iw raw ဆိုတဲ့ folder တည်ဆောက်ပြီးပြီးတော့အဲ့ raw folder မှာထည့်ထားမယ် music ကိုပြီးရင်ကျွန်တော် sound book project တစ်ခုတည်ဆောက်လိုက်မယ် prpr ဒါမိတ်ဆွေတို့တင်ပြီးလို့ကျွန်တော်အလွယ်လုံးတာနော် sound book.sp ပြီးတော့ sound book ရဲ့ integer id in sound sund sound id ပို့ဒီမှာကျွန်တော်အဲ့ sound book ကို import လုပ်ပေးထားဒီမှာလာပြီးတော့ reference လုပ်မယ် sp equal new sund sound book ဒီမှာကျွန်တော်က maximum string ကို1ထားမယ် string type ကို maximum string ကိုကျွန်တော် file ထားလိုက်မယ်ပြီးတော့ AUDN ဒါတွေအားလုံးနားမလည် AUDN audio mng monitor.sim string _ music ဖူ audio manager ကိုစလုံးပေါင်းမာရတယ်တဲ့ AUDN audio mng monitor.sim string _ music music sound quality ကို1မထားလိုက်ဘာလို့ပြောရလဲဆိုမိတ်ဆွေတို့မသိတဲ့လူကအတင်းကတော့အဟောင်းလေးကိုပြန်ကြည့်ပါ sound id is equal to sp.low ဆိုပြီးတော့ကျွန်တော်ဘယ်ကနေဝင်တင်ပါလဲပါရာမီတာ3ခုပါတယ် main main main.dis ပြီးရင်သူကဘယ် r. sorry r. iw raw. ဆိုပြီးကျွန်တော် music ကိုယူပြီးရင်သူကိုကျွန်တော်က0ပဲထားပေးထားလိုက်ဒီပါရာမီတာအကြောင်းသိခြင်းတင်ကတော့အဟောင်းတော့တော်လေးလာပါအဲ့တော့ draw open မှာလည်းတချင်း music ကို play မယ်ဆိုတော့ sp.play1 play မှာ sound id ကကျွန်တော်တို့ရဲ့sound id ပဲ left volume 1 right volume 1 priority 0 loop က0 break က1 ပြီး semicolon ခံ save တစ်ချက်လုပ်ပြီးတော့ begin run လုပ်ကြည့်မယ်အဲဒီအကြောင်းတွေနားမလည်တော့ကျေးဇူးပြုပြီးတင်ခန်းလာအဟောင်းလေးကိုပြန်တော့ပါအဖွင့်ပေးမှာအတန်မြင်မယ်ပေါ့ဗျာကျွန်တော်အတန်နဲ့ချဲထားလိုက်ပိတ်အိုကေအဖွင့်ပေးမှာအတန်မြင်မယ်လို့ကျွန်တော်ထင်ထားရမယ်မမြင်ပါကြောင့်လဲအပိတ်မှာကျွန်တော်အတန်လာမထည့်ထားလို့အတန်ထည့်နေတဲ့ဆိုကျွန်တော် public void play sound sound တိုက်တယ်လို့လုပ်လို့ရရဟိုမှာပဲတွားကြီးလဲရရကျွန်တော်ဒီမှာပဲလာကြီးလဲမယ်ဒီကိုကျွန်တော် play sound ကိုဒီမှာလာထည့်ပေးထားလိုက်အဲ့ဒီမှာလာပြီးတော့ please sound ကိုပဲခေါ်ပေးလိုက် PLA1 please sound မှာလည်းကျွန်တော် please sound ကိုပဲခေါ်ပေးလိုက်ရပြီပြန်လောက်လိုက်ဒါဆိုရင် draw အဖွင့်ရော draw အပိတ်ရောမှာအတန်မြည်လိမ့်မယ်အဲ့ဒါကို draw လို့ခေါ်တာပဲ message ကိုမှတ်ထားပါ draw ထဲမှာ pattern တစ်ခုပါတယ် linear layout တစ်ခုပါတယ် DID ကိုတော့မဖြစ်နဲ့နော်သူ့နာမည်သူပေးထားလိုက်ဒါဆိုအားလုံးအဆင်ပြေလိမ့်မယ်အဲ့ဒါ pattern လေးကိုကျွန်တော်နှိပ်မယ်အတန်မြည်မယ်ပေးမယ်တန်းပြီးမယ်။ရပြီ။โอเคအဲ့တော့ဒါအောင်မိတ်ဆွေတို့သဘောပေါက်သွားပြီ။ဒီတိုင်းပဲ Google ကပေးလာတာ။ဒီထဲမှာမှ linear layout တွေမှာ pattern တွေလာထည့်အောင်ပဲပေါ့ဗျာနော်။မှလာပြီးတော့ BUTT1 BUTT1 pattern ကိုကျွန်တော်ကဝင်တဲ့ height ကိုအကြီးထားလိုက်မယ်။ width ကို
ဝက်ကို 200 dB ပြီးတော့ဒီမှာလာပြီးတော့ high ကို100 dB ပြီးတော့ task ကို task ကို IMPING BUTT ဆိုမျိုးလို့တော့ပေါ့မလားအဲ့လိုဖြစ်သွားနိုင်မှာဆိုတော့မထည့်တော့ဘူးပြောချင်တာအဲ့ဒီမှာဘာ content တွေလာထည့်ထည့်ရအဲ့လို linear လေးရအောင်โอเคยาไปจ้ะคลุกนี่ล่ะเองพอไล่มา I am big bad เนี่ยแบตเตอรี่ก็วนๆเนาะเดี๋ยวออกโชว์ไล่ไปคือ I am big bad วนๆสไลดิ้งดอร์ดีซอร์ได้ปုံมั้ยเนาะต่อติงงานอาจารย์จังก็สไลดิ้งดอร์ออคัสตอมดีซอร์ได้ปုံกันตัวมั้ย